အဲ့ခုဖြစ်လောက်ကရင်အိမ်ရှင်ကညှဉ်းပန်းနေဆက်ခဲ့တာကြောင့်တည်ဆုံးရတယ်လို့ယူဆရတယ်။ဒေါကင်မတည်ဆုံးမှုအတွက်စတင်မာလာ20ရာနှစ်ကရန်ကုန်တောင်ပိုင်းခရိုင်တရုံမှာစစ်ဆေးခဲ့ပါတယ်။အဲ့ခုဒေါကင်မကိုညှဉ်းပန်းနေဆက်တဲ့ဆိုပြီးရာဇသက်ကြီးပုံမှန်300နှစ်နဲ့တရားစွဲခံထားရတယ်။အိမ်ရှင်ဒေါတင်ကြီးစုဟာဘုခုခရိုင်ဥပဒေတရားရုံးမှာလူဦးရေမှုရှေ့တောင်ထမ်းဆောင်န
ခဲ့ပါတယ်အเจ้าယာတွေကတွားပြီးတော့มาတိုက်ဆိုင်နေတာကတပတ်ချလဲချိန်းနေချိန်းတဲ့အခါမှာလဲပဲတပတ်ချကလည်းအခြေအနေရောက်ပါဆိုးဆိုးကပြောသူလိုပဲတရားသူကြီးအပြောင်းလဲရာနောက်ဆက်ခံမဲ့တရားသူကြီးမရောက်သေးတယ်ပဲတပတ်ချချိန်းရတယ်နောက်အဲမီဒီယာတွေကိုလည်းဓာတ်ပုံရိုက်ခွင့်မပေးဘူးဆိုတဲ့အခါကျတော့မီဒီယာတွေဓာတ်ပုံရိုက်ခွင့်မရတဲ့မီဒီယာတွေဘက်မှာဒီအမှုပေါ်မှာစိတ်ဝင်စားမှုအားနည်းသွားတယ်လို့ဆရာမတို့ကနည်းနည်းခံစားရတယ်ဆရာမတို့ကအမှန်တရားပေါ်ပေါ်ကြီးကိုကြိုးစားနေတဲ့အချိန်မှာအဲမီဒီယာတွေဘက်ကလည်းပဲစိတ်ဝင်စားမှုအားနည်းမသွားစေချင်ဘူးမီဒီယာတွေကိုယ်တိုင်လည်းပဲတရားရုံးမှာအမှန်တရားပေါ်ပေါ်အောင်တော့လည်းဖက်ရှိနေတယ်ဘယ်လောက်ထိကြိုးစားနေကြတယ်ဆိုတာလေမီဒီယာတွေကိုသိစေချင်တယ်မီဒီယာတွေသိမှမီဒီယာတွေကဒီတဲ့င်းတွေဖြန့်ဖြူးတဲ့အခါကျမှအများပြည်သူကလည်းသိရမှာလေရုံးတရုံးတွေကိုအများပြည်သူကလည်းလာပြီးတော့မှစောင့်ကြည့်နိုင်နေတယ်အချိန်မပေးနိုင်ကြဘူးလေအဲ့တော့ဆရာမကတော့ယင်းဆရာမအမြင်ရတော့မီဒီယာတွေကိုမေတ္တာရက်ခံခြင်းနာကအခုအမှန်တရားနဲ့အနည်းဆက်ဆုံးသတင်းကိုပြန်လည်ပြီးတော့မှဖြန့်ဖြူးပေးဖို့ဆရာမတို့ဘက်ကလည်းတာဝန်ရှိပါတယ်မီဒီယာဘက်ကလည်းပဲ public သိအောင်ပြန်လည်ဖြန့်ဖြူးပေးဖို့တာဝန်ရှိပါတယ်အဲ့ဒါလေးတော့အန်ဒီကအဲမီဒီယာတွေကိုအန်ဒီဘက်ကနေပြီးတော့မှမေတ္တာရက်ခံခြင်းပါတယ်အဲ့ဒါလေးတော့ဆောင်ရွက်ပေးကြပါလို့မေတ္တာရက်ခံခြင်းပါတယ်ဒီရုံးကြီးမှာတော့တရားလူပြတ်တဲ့ဖြစ်တဲ့ထောက်ကျန်းကရက်ွက်အုပ်ချုပ်မှုဦးအသင်ကိုစစ်ဆေးခဲ့တာဖြစ်ပါတယ်ဒီကနေ့မှာတရားလူပြတ်တဲ့နေရာကိုဆင့်ခေါ်ခဲ့ပေမဲ့ကျန်တဲ့တရားကိုတော့တရားရုံးကပယ်လိုက်တာဖြစ်ပါတယ်အမတော်ရည်ရွယ်ချက်ကတော့တက်တည်နှစ်ယောက်စစ်ဖို့ပါအဲတရားလူပြတ်တက်တည်ဖြစ်တဲ့ခုချုံရီမှုဦးရေးတွင်နဲ့နောက်ယာအိမ်မှုဦးဆောင်မှုဆိုပြီးနှစ်ယောက်ကိုဆင့်ခေါ်ပါတယ်ဒါမဲ့လို့သူတို့နှစ်ယောက်ကရှာခွေပုံစံနဲ့အဲရဲကတင်းစီးတဲ့နေရာမှာတက်တည်ဖြစ်နေဆောင်ရွက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ခုချုံရီမှုဦးရေးတွင်တယောက်ကိုပဲစစ်ဆေးပြီးတော့ကြံတဲ့ဦးအောင်ဦးဆောင်မှုတော့အန်ဒီတို့ဘက်ကပယ်တရားလူဆိုင်ကပယ်လိုက်ပါတယ်တရားဝင်ရအောင်မှာပေးလိုက်ပါတယ်